အားမင်္ဂလာပါရှင်ဒီကနေ့ဝေကမင်းကလေးတွေအတွက်နောက်ကျောင်းမှာပရာဝယ်လို့ရှိရင်ပူထွက်နေတဲ့အစီလေးခြားတဲ့လေ့ကျင့်ခန်းလေးလေးလောက်ပြမှာဖြစ်ပါတယ်မင်းကလေးတွေကွန်ဖီဒန့်ရှိရှိနဲ့အင်ဂျီဝယ်လို့ရအောင်လေ့ကျင့်ခန်းကမျိုးပြပေးမှာဖြစ်ပါတယ်ဒါကတော့ပထမဆုံးလေ့ကျင့်ခန်းပါလက်နှစ်ခုရှေ့မှာလို့ထောင်းပြီးတော့နောက်ကျောင်းမှာရှိတဲ့ ပေါ်ပိုင်းမှာရှိတဲ့အစီတွေကိုစကွီးစ်လုပ်ပြီးတော့လောဟာမှာဖြစ်ပါတယ်အခါ20 3ချိန်လုပ်ပေးရမှာဖြစ်ပါတယ်ရှင်ဒီလိုမျိုးလေ့ကျင့်ခန်းလုပ်နေတဲ့အချိန်မှာနောက်ကျောင်းမှာကိုယ့်ရဲ့အသားတွေအစီရေရှိနေတယ်လို့ထင်နေနေရမှာပို့ပြီးတော့စကွီးစ်လုပ်ပေးပါအဲဆိုပို့ပြီးတော့ကျိုးရှိပါတယ်ဒါကတော့ဒုတိယပါလက်နှစ်ခုကိုပုံမှန်ဆန့်ပြီးတော့ချိန်ထားပြီးတော့တစ်ဖက်တစ်ချက်စီဆွဲထားတ
ှာပို့ပြီးတော့ focus လုပ်ပြီးတော့အဲ့ဒါလေးကိုပို့ပြီးတော့ master လေးသုံးပေးပေါ့နော်အဲ့ချိန်မှာပို့ပြီးတော့ master တွေကထုံးတောင်းဖြစ်လာပြီးတော့ပို့ပြီးတော့ချစ်သွားမှာဖြစ်ပါတယ်အဲ့ဒါမှအင်ညီလေးဝင်လို့ရှိရင်လာလာပပလေးဖြစ်လာမှာပေါ့နော် main key ပို့ပြီးတော့ confidence ရှိမှာပါဒါကတော့၃ခုမြောက်ဖြစ်ပါတယ်လက်နှစ်ခုကိုနောက်ကျောမှာဆုပ်ပြီးတော့နောက်ဖက်မှာဆုပ်ပြီးတော့အဲ့ပို့တင်တာပေါ့နော်အဲ့လိုလုပ်တဲ့ချိန်မှာအဲ့တပုံနဲ့မှာပြူရဲမှာပါတဲ့အချိန်ပဲပေါ့နော်ကိုရဲ့ဒီအပေါ်ပိုင်းကြက်သားတွေကို squeeze လုပ်ပြီးတော့ပုံမြောက်ပါအဲ့ဒါလေးတွေကိုအချိန် အခါ3အခါ20နဲ့အချိန်3ချိန်လုပ်ပြီးပါပေါ့နော်ဒါကတော့အရင်လွှဲပါတယ်ရုပ်ရှင်ချိန်တာ TV ချိန်တာတောင်မှလုပ်လို့ရပါတယ်ဒီလက်နှစ်ခုကိုနောက်ကို flip လုပ်တာပေါ့နော်အဲ့လိုမျိုးလေးလုပ်တာပါပြီးလို့ရှိရင်အဲ့ဒါ20လုပ်ပြီးလို့ရှိရင်ရှေ့ကိုပြန်လုပ်တဲ့ဟာအခါ20ပေါ့နော်နှစ်မျိုးပါဒါကတော့ဒါမဲ့ဒီတန်းမှာ number 1တစ်ခုလို့ပဲသတ်မှတ်ထားပါတယ်ပေါ့နော်အဲ့ဒါလေးကိုနောက်ထပ်အခါ23ချိန်လုပ်ပေးပါရှင်ဒါကတော့နောက်ဆုံးဟာလေးပေါ့နော်ခါလေးကိုဖင်လေးကိုနည်းနည်းနောက်ပြစ်ပြီးတော့လက်လေးကိုအပေါ်ဆန့်ပြီးတော့နောက်ကိုဆွဲချတာဖြစ်ပါတယ်ဒါလေးကလည်းအရင်လွယ်ပါတယ်ထိုင်နေနားလည်းလုပ်လို့ရပါတယ်အဲ့တော့ရုပ်ရှင်ကြည့်ရင်တာ TV ကြည့်ရင်တာပေါ့နော်အမ်ကိုကဒီလမောင်းအစီချနေတယ်ဆိုလို့ရှိရင်ဒီလွယ်ကူတဲ့အမ် simple arm exercise ပေါ့နော်ဒီ bra bulge လို့ခေါ်ရက်ဒီ okay ညီဝင်လို့ရှိရင်အစီထွင်နေတဲ့အစီလေးတွေကိုခြာပေးတဲ့လက်ကျင်ခံမျိုးလေးဖြစ်ပါတယ်အရန်လွယ်ကူပါတယ်အိမ်မှာလည်းလုပ်လို့ရတဲ့အဆင်ပြေပါတယ်ဘယ်မှာလဲသွားစရာမလိုဘူး equipment လည်းမလိုပါဘူးရှင်အဲ့တော့အကုန်လုံးတော့ကြိုးလေးလှပပြီးတော့ confidence ရှိရှိနဲ့အင်ကြီးလှလှပပလေးဝင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်နော်